Tiene un entusiasmo. A mí me le llama. Tiene piacere. Non è che ho una nuova vita, poi mi ne hai che ne hai qua. E hai una lupa, non ho un solo caldo, non è altro. Ciao, guarda, tu non tu già. Libia, non pide una. Non già ne vedi. Bibi. Let's go, bro. Hey, bro. ကျွန်တော်ဒီလိပ်ပြဆိုရဲမိန်းကလေးစုံနောက်ပေါ့နော်ညံရမ်းကောင်းတဲ့ character လေးဟိုကျွန်တော် idea ရှိတာကြာပြီပေါ့နော်ဒါပေမဲ့ကျွန်တော် idea ပဲရှိတယ်ဖန်နီးဖြစ်ဖို့ကကျွန်တော်မလုပ်ဖြစ်ဘူးဘာလို့ဆိုတော့ဒီမှာအဲ့လိုမျိုး main ကလေး hero ရိုက်တာရှားတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီတိုင်းပဲ idea လေးဒီတိုင်းထားထားတယ်ဒါပေမဲ့အခု Canon Plus နဲ့ Bonanza နဲ့ Power အဲ့လိုမျိုးအစ်စ်လေးတခုဖန်နီးကြမယ်ဆိုတော့ကျွန်တော်တို့ဒါလေးကျွန်တော်ပြောပြပြတယ်ကျွန်တော်ဒါမျိုးအဲ့ main ကလေးဟိုမှတ်ညံ့ရမ်းကောင်းတဲ့ရဲရရှိမှလေးပေါ့နော်သူအဲ့ဒီ character လေးကျွန်တော်ရှိတယ်ဇာတ်လမ်းလေးရှိတယ်ဆိုတော့တို့ကလည်းသဘောကျတယ်ဆိုတော့ကျွန်တော်စရှိပြီးတော့ရှက်ဖြစ်သွားတာပါ။ yeah ခုချိန်ကကျွန်တော်တို့တလခွဲနှစ်လနီးပါးကြာတယ်ခင်ဗျ။အခက်ခဲကတော့ကျွန်တော်တို့အဓိက Morin ရိုက်တာဖြစ်တယ်ဇူလိုင် August ကျွန်တော် Morin ရိုက်တာဖြစ်တဲ့အတွက်အဲ့ဒီ Morin လေးပေါ့နော်။အဲ့ဒီ outdoor လေးရိုက်ရတာနည်းနည်းလေးကတိနည်းနည်းကတိကောင်းဖြစ်တယ်ပေါ့နော်။အဲ့ဒီအခက်ခဲလေးရှိတယ်ကျွန်တော်တို့အများကြီးတော့မရှိပါဘူးကျွန်တော်တို့ဒီပါဝင်တဲ့တိုးဆောင်တဲ့အားလုံးကနာမည်ကြီးလည်းပါတယ်ဒါပေမဲ့အားလုံးကဟိုပါဖြစ်တယ်စိတ်ပါလက်ပါအရန်ကိုတကယ်တက်တက်ကြွားလုပ်ပေးကြတယ်ဆိုတော့ဟောတခြားဘိုင်းကတော့အခက်အခဲမရှိပါဘူးတမူထူးခြားတဲ့ဇာတ်လမ်းဆိုကျွန်တော်ဒီမှာဟိုပါပေါ့နော်အမျိုးသမီးစုံတော့အဲ့လိုမျိုးတကယ် main character အနေနဲ့တခြားမှမရှိသေးဘူးလို့ကျွန်တော်ထင်တယ်ပေါ့နော်ကျွန်တော်အဲ့လိုအမျိုးသမီး character လေးတွေရေးရတာသဘောကျတယ်ဆိုတော့သူတို့တခြားမှမမြင်ဘူးတဲ့ဇက်ကောင်လေးတကောင်ကိုမြင်ရမှာပါလို့ဆိုတော့သူတို့အခုအရင်ကသူတို့နိုင်ငံသားမှာ Sherlock တို့ဘာလို့အဲ့လိုမျိုးညံရမ်းကောင်းတဲ့ character တွေရှိတယ်။ဒီမှာလည်းအဲ့လိုအဲ့ဒီ character အတိုင်း main ကလေးတယောက် character ပေါ့နော်။အဲ့လိုမျိုးထူးခြားတဲ့ character လေးကိုကျွန်တော်တို့မြင်ရမှာပါလို့ဟုတ်။ဆရာကိုကြည့်ပြီးတော့ဘာကြီးမြင်လဲပြော။ဆရာအမျိုးသမီးကိုဆရာမနဲ့အစော်ရီဘိုးတထောင်ဖျားကိုလိုက်ပို့ခဲ့။ပြီးတော့ရုံးမလာခင်ဖမ်းမငွေသွားထုတ်ခဲ့။ညနေချိန်ကြောက်စင်းနဲ့ဆက်လက်တကွင်းဝယ်ပေးဖို့ဆရာမျိုးရဲ့ပတ်ဖို့အစီအစဉ်ရှိတယ်။ဒါကတော့မလို့သိကြလဲ။လိပ်ပြလိပ်ပြဆိုတာလေဟိုပြန်နဲ့ပြန်နဲ့လိပ်ပြကိုပြောရလားဒါမဟုတ်ဟိုလိပ်အပြာရောင်လို့ပြောရအမရအမတရဆိုကျွန်တော်ဘာရှိမလဲဟိုဟာကျွန်တော်နေမှာတစ်ခေါက်သွားရိုက်တော့ပါဘောနော်ကျွန်တော်တို့ကျွန်တော်ရိုက်တဲ့ student chain ရဲ့တချံကျော်ကကျွန်တော်တို့အလှလုပ်နေတယ်ဆိုအလှလုပ်နေတော့ကျွန်တော်တို့ရိုက်ရမယ့်စင်ကအရန်1နဲ့ရမယ့်စင်ပေါ့နော်အရန်1နဲ့ပြည့်ခြေခွေရမယ့်စင်ဒါမဲ့သူတို့အမလုံနေတော့တချင်းတန်နေလဲဖွင့်အတင်းပါဟိုဟိုလုံးဝ disco music လေးဖွင့်အဲ့လိုမျိုးကြားရဲမှာကျွန်တော်ရိုက်ခဲ့ရတာရှီလဲရှီရတဲ့နေတော့ကျွန်တော်အဲ့ဒီတရက်လေးကျွန်တော်မှတ်မိတယ်ပြီးတော့နောက်တစ်ခုအမှတ်ရစရာဆိုရင်တော့ကျွန်တော်ပန်းရောက်ချင်တယ်ပေါ့နော်ပန်းရောက်ချင်ရဲ့ပထမဆုံးတေးဥဆောင်မှုလဲဖြစ်တယ်ဆိုတော့သူ့ကိုဒီလိပ်ပြဆိုတဲ့ character လေးတွေဝင်အောင်ကျွန်တော်တို့ဟိုတူတူစူးစမ်းကြရတယ်ပေါ့နော်ဆိုတော့အဲ့ဒီစူးစမ်းတာလေးကကျွန်တော်အမှတ်တရပဲသူကပန်းရောက်ချင်အရန်ကိုစူးစမ်းတယ်ဆိုတော့အဲ့နောက်ဆုံးဒီထွက်လာတဲ့အချိန်မှာ overdrive ရလက်ပြဆိုတဲ့ character လေးဝင်နေပေါ့နော်အဲ့လိုဖြစ်အောင်လုပ်ရတာကျွန်တော်တို့တကယ်အမှတ်တရပါဇလန်တွဲအနေနဲ့ကျွန်တော်ပထမဆုံးမှာကျွန်တော်တို့ဒီဟွာမှာဖြစ်တယ်ကျွန်တော်အရင်ကရုပ်ရှင်နှစ်ကားပဲရှိတယ်ဇလန်တွဲကတော့ကျွန်တော်အခုမှစရိုက်ဘူးလားကြိုက်မယ်လို့ထင်တယ်ကြိုက်မယ်လို့ထင်တယ်ဆိုတော့ band ကျယ်လည်းပြည့်သက်ချစ်ပြီးသားပြီးတော့ character လေးရလည်းစမ်းတယ်ပြီးတော့ကျွန်တော်တို့ကလည်းတကယ်ဟို production design တွေ sound design တွေအားလုံးအစအကုန်လုံးကျွန်တော်တကယ်နိုင်ငံတကာအတန်းအစင်ကမ်းမီလေးပြအောင်ကျွန်တော်တို့အတန်းအတန်းလုံးစူးစမ်းထားပြီပေါ့နော်ဆိုတော့ပေါ့မယ်လို့တော့ထင်တယ်။ Okay ဒီလိပ်ပြဆိုရဲဇလန်တွေလေးကို October 19 Canon Plus မှာကျွန်တော်စပြပါမှာ October 19ရက်နေ့နောက်တစ်ပတ်ကြာတာပဲပေါ့နော်။ဆိုရင် Canon Plus မှာစတင်ပြတာပါပဲ။ဆိုတော့အားပေးကြပါအောင်ကျွန်တော်တို့ဒီ band channel တွေတကွာတစ်ခွေသားလုံးအရန်ကိုစူးစမ်းထားပါတယ်။အားပေးကြပါ။